အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့အောင်ဘလော့ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်ရဲ့ဒီမိတ်ဆွေတွေကိုမျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ Gmail အကောင့်တစ်ခုဖွင့်မယ်ဆိုရင်ဖုန်းနံပါတ်မလိုပဲအကောင့်တွေအများကြီးဖွင့်တဲ့နည်းလမ်းလေးကိုမျှဝေပေးတော့မှာဖြစ်ပါတယ်ကျွန်တော်များသောအားဖြင့် YouTuber တွေပေါ့နော်ဒီတရားကိုတရား serve အပြန်အလှန်လုပ်တဲ့နေရာမှာ Gmail အကောင့်ကတော့အဓိကလိုအပ်ပါတယ်အဲဒါကြောင့် Gmail အကောင့်ဖွင့်လို့ရှိရင်တစ်ခါတလေဖုန်းနံပါတ်တွေတောင်းတာမျိုးတွေကြုံရတတ်တယ်။တွေ့မဲ့အခုကကြတော့ကျွန်တော်ဒီဖုန်းနံပါတ်မလိုပဲ Gmail အကောင့်ဖွင့်တဲ့နည်းကိုကျွန်တော်ပြပေးသွားမှာဖြစ်တယ်။ကျွန်တော်ရဲ့ဒီဖုန်း setting လေးကိုတစ်ချက်ဝင်လိုက်ပါမယ်။ဖုန်း setting မှာကျွန်တော်ဒီ search setting နေရာမှာအကောင့်ဆိုပြီးရေးလိုက်ပါမယ်။ကျွန်တော်ဒီမှာအကောင့်ဆိုတာတွေ့ပါတယ်အကောင့်ကိုတစ်ချက်ဝင်လိုက်ပါဒီအောက်ဆုံးမှာ attach အကောင့်ကိုတစ်ချက်ကလစ်လုပ်ပေးလိုက်ပါဒီတိုင်းပေါ်လာရင်တော့ကျွန်တော်ဒီ Google ကိုဝင်မယ်ကျွန်တော်အခုနာကပြတဲ့အတိုင်းတခြားဖုန်းတွေမှာလည်းပေါ်ခြင်းမှပေါ်မယ်တို့ပေမဲ့အကောင့်ဆိုတာကိုရှာပြီးတော့ကျွန်တော်ဒီအတိုင်းလေးဝင်လိုက်ရုံပါပဲကျွန်တော်ဒီမှာGoogle icon လေးကိုတွေ့ပါမယ် Google icon လေးကိုတစ်ချက်နှိပ်ပေးလိုက်ပါကျွန်တော်ရဲ့ဖုန်းထဲမှာပိတ်နယ်ဘက်ထည့်ထားလို့ရှိရင်ကျွန်တော်ဒီပိတ်နယ်ဘက်ကိုထည့်ပေးလိုက်ပါအောက်မှာ create account ဆိုတာတွေ့ပါမယ် create account ကိုတစ်ချက်နှိပ်ပေးလိုက်ပါကျွန်တော်တို့ကmindset သုံးလာတာမဟုတ် management မဆိုင်တဲ့အတွက်သုံးကျင်တာလားကျွန်တော်တို့ mindset သုံးကျင်တာအတွက် for mindset ကိုနှိပ်ပြီးတော့ဒီနေရာမှာ first name last name ကိုရေးပေးရမယ်ကျွန်တော်တို့ရဲ့ဖွင့်လို့တဲ့နာမည်တွေကိုရေးပေးရမယ်ကျွန်တော်တို့ကကိုယ့်ရဲ့နာမည်နဲ့သုံးကျင်တာလားတခြားနာမည်အဆက်အသေးလေးတွေနဲ့သုံးကျင်တာလားအဓိကကျွန်တော်ပြောချင်တာကတော့ကိုယ့်ရဲ့နာမည်နဲ့သုံးတာပို့ပြီးတော့အဆင်ပြေပါတယ်အခုကျွန်တော်ကတော့နာမည်အစမ်းတစ်ခုနဲ့ရေးပေးလိုက်ပါမယ် first name ရေးပြီးရင်တော့ last name ကိုရေးပါမယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ထုံးစံအတိုင်း next ကိုတွားပါမယ် basic information မှာကြာတော့ကျွန်တော်ရဲ့ဒီ by this မွေးနေ့ဒီထည့်ရပါမယ်ပထမဦးဆုံးကတော့လပြီးတော့ဒုတိယကြတော့နေ့နောက်ဆုံးကကြတော့ကျွန်တော်တို့နှစ်ကျွန်တော်ရဲ့ဒီ by this မွေးနေ့အမှန်ကိုထည့်ပေးရင်တော့ပိုအဆင်ပြေပါတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ Gmail account ပြတ်သွားလို့ရှိရင်တကယ်လို့ဖုန်းပြတ်သွားလို့ရှိရင်လည်းကျွန်တော်တို့တခြားဖုန်းမှာကိုယ့်ရဲ့အသုံးပြုခဲ့တဲ့ Gmail အဟောင်းကိုအသုံးပြုနေတယ်ဆိုရင်ကျွန်တော်တို့က password ကိုလည်းမသိဘူးပေါ့တိုးတော့ကျွန်တော်တို့ဒီလာတွေနှစ်တွေရက်တွေကိုသိရ okay အဆင်ပြေတယ်အဲ့လိုမျိုးဆိုရင်ကျွန်တော်တို့လာကိုအမှန်ထည့်မယ်ဒီနေ့ကိုလည်းအမှန်ထည့်မယ်ပြီးတော့နှစ်ကိုလည်းအမှန်ထည့်မယ်ဟုတ်ပြီကျွန်တော်တို့ထည့်ပြီးပြီဆိုရင်အောက်မှာဂျန်တာမှာကျွန်တော်တို့ဖွင့်တာမတွဲလာယောက်ျားအတွဲလာပေါ့နော်မဲကိုရေးပေးပြီးတော့အောက်မှာနှိပ်ကိုထည့်နှိပ်ပါမယ်ဟုတ်ပြီကျွန်တော်တို့ဒီအထဲမှာ share your Gmail address ဒီထဲမှာကျွန်တော်တို့သူကနှစ်ခုပေးထားတယ်အပေါ်တစ်ခုအောက်တစ်ခုအောက်မှာကျတော့ create your own Gmail address အောက်မှာကျတော့ကျွန်တော်တို့ Gmail ကိုကြိုက်တယ်လို့ပြင်လို့ရပါပေါ့ဒါမှမဟုတ်မပြင်ရင်တော့ဘူးအပေါ်ကပေးထားတဲ့နှစ်ခုကတစ်ခုကိုပဲအသုံးပြုမယ်ဆိုရင်လည်းတစ်ခုကိုရွေးပြီးတော့ next ကိုဆက်နှိပ်တော့ရုံပါပဲအပေါ်ကဟိုကျွန်တော်လွယ်လေးရွေးပြီးတော့အောက်မှာ next ကိုတော့မယ်ဟုတ်ပြီကျွန်တော်တို့ create a strong password ကျွန်တော်တို့က password ကိုအကောင်းဆုံးရေးပေးရမယ်သူများတွေကိုယ့်ရဲ့ Gmail account ကို hack ယူလို့မရအောင်ခိုးယူလို့မရအောင် Gmail password ကိုခက်ခဲဖြစ်အောင်ကျွန်တော်တို့ရေးပေးထည့်ပေးထားရမယ်ပေါ့ကျွန်တော်တိုက်တွန်းကြကတော့ Gmail password ကို
10လုံးထက်မက15လုံးလောက်ကိုကျွန်တော်တို့ရေးပေးထားလို့ရှိရင်ပို့ပြီးတော့ကိုယ့်ရဲ့ Gmail ကအဆင်ပြေပါတယ်အခုကျွန်တော် Gmail account တစ်ခုကျွန်တော်ရေးပေးလိုက်မယ်ဟုတ်ပြီကျွန်တော် Gmail password ထည့်ပြီးပြီဆိုတာနဲ့ Gmail password ထည့်ပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီမှာထုံးစံအတိုင်း next ကိုထည့်လိုက်ပါဟုတ်ပြီကျွန်တော်ဒီမှာဖုန်းနံပါတ်တောင်းပြီ okay ရတယ်ဒီမှာ skip ကိုနှိပ်ပေးလိုက်မယ်ကျွန်တော်တို့အဲအကြောင်းဒီဖုန်းနံပါတ်တောင်းတဲ့အထက်မှာဒီ skip မပါဘူးပေါ့ဒီမှာဖုန်းနံပါတ်ထည့်ပြီးမှ next နဲ့တော်လို့ရမယ်အဲအမျိုးလည်းကြုံရတတ်တယ်အခုကတော့ကျွန်တော်ဖုန်းနံပါတ်ထည့်ဖို့မလိုဘူးဒီမှာသူ့ကိုကြော်ပေးလိုက်မယ် skip ကိုနှိပ်ပေးလိုက်မယ်ဟုတ်ပြီကျွန်တော်တို့ဒီမှာ Gmail account တစ်ခုရပြီသူ့ကိုကျွန်တော် review လုပ်ကြည့်လိုက်မယ် next ကိုထည့်နေမယ်ဒါကကြတော့ privacy and thing ဒါကတော့ဒီ Gmail account ရဲ့ဒီ policy တွေပေါ့အပေါ်ကိုနည်းနည်းဆွဲတင်လိုက်မယ်ပြီးလို့ရှိရင် agree ကိုနှိပ်မယ် agree ဆိုတာကြတော့ကျွန်တော်တို့ဒီစာတွေအကုန်လုံးဥပမာအနေနဲ့ပေါ့နော်ကျွန်တော်လည်း e လို့သိမ့်ဖတ်မရတော့ဥပမာနဲ့ကျွန်တော်ဒီ account ကိုကျွန်တော်လက်ခံလိုက်ပြီပေါ့ agree okay ဒါဆိုပွင့်လာပါပြီကျွန်တော်ဒီမှာကျွန်တော်ဖွင့်ထားတဲ့ account KA ပေါ့ဒါလေးကိုတစ်ချက်ပြန်နှိပ်ပေးလိုက်မယ်ပြီးလို့ရှိရင်တော့ဒီမှာ personal information တွေကိုကျွန်တော်တို့တွားပြင်လို့လည်းရသေးတယ်ဒါကတော့နောက်ပိုင်းကျွန်တော်လာပါမယ်ဒီအောက်မှာ account ဆိုင်ရက်ဒါအရင်ရေးကြည့်ပါတယ် Gmail account တစ်ခုမှာဆိုင်ရက်ဖြစ်နေဖို့လိုပါတယ် account မဖြစ်ဘူးဆိုရင်တော့ Gmail account ကတုံးစားလို့ရမှာမဟုတ်ပါဘူးဆိုင်ရက်ကိုနှိပ်ပေးလိုက်မယ်သူဒီမှာဆိုင်ရက်လုံးနေတာတွေ့ပါမယ်အရေးလဲနေတာလေးတွေတွေ့မယ်လဲနေတာလေးတွေပျောက်သွားလို့ရှိရင်တော့ကိုယ့်ရဲ့ Gmail account ကအသုံးပြုလို့ရမယ်ဒီမှာ people detail Gmail ဒါ Gmail နဲ့ဆိုင်ရဖြစ်တဲ့ပြီဆိုတော့ကိုယ့်ရဲ့ Gmail ကအသုံးပြုလို့ရပြီပေါ့ Gmail ထဲမှာ mail တွေဝင်လာမယ် content ကကြတော့ကိုယ့်ရဲ့ဖုန်းနံပါတ်ကိုယ်ဖုန်းထဲမှာရှိတဲ့ဖုန်းနံပါတ်တွေကဒီ Gmail ထဲမှာရှိနေတာပေါ့နောက်တစ်ခု calendar က content မဖြစ်သေးတော့ပြန်ပိတ်ပြီးတော့ပြန်ဖွင့်လိုက်မယ်ဟုတ်ပြီ okay content ဖြစ်သွားပြီအကုန်လုံးဆိုင်ရဖြစ်သွားပြီကျွန်တော်တို့နောက်တစ်ချက်ဆိုင်ရလုပ်ချင်တယ်ဆိုရင်ဒီမှာဆိုင်ရနောင်ကိုနှိပ်လိုက်ပါဟိုကအကုန်လုံးဆိုင်ရဖြစ်သွားပြီဆိုတော့ account ပြန်ထွက်လိုက်ပါမယ်ဒါဆိုရင်တော့ Gmail account တစ်ခုကိုဖုန်းနံပါတ်မလိုပဲဖွင့်နိုင်မယ်လို့မျှော်လင့်ပါတယ်အားလုံးအဆင်ပြေကြပါစေကျွန်တော် YouTube channel လေးကိုလည်း like share subscribe လုပ်ပြီးတော့အားပေးသွားနိုင်ပါတယ်ခင်ဗျာ